နေမော်လာမော်သွင်းနေဆိုတဲ့အကြောင်းကိုဗဟုသုတအနေနဲ့တင်ဆက်ပေးလိုက်ပါမယ်ဗျ။မော်သွင်းတဲ့ပုဂ္ဂိုလ်ဟာတရဏဂုံ၃ပါးကိုနေစဉ်စောင့်တည်ရပါမယ်။၅ပါးသီလမှသီလတစ်ပါးကိုတသက်တာစောင့်တည်ရပါမယ်။သီလလုံးအလုံးလုံးမှာကပူပြီးခီးရောက်မှာဖြစ်ပါတယ်။မော်သွင်းဒီကတော့နေပုံကိုလက်ရဘက်လက်မောင်းမှာသွင်းနှံရပါမယ်။လပုံကိုလက်ဝဲဘက်လက်မောင်းမှာသွင်းနှံရပါမယ်။နှက်ခတ်တီပုံကိုတော့ထိတ်မှာသွင်းနှံရပါမယ်။သွင်းနှံတဲ့ဆီဟာသိဒီစုပ်ကျုံနေနေမှာနန္ဒာ၅ပါးကတို့ဖုံးမသိန်းတို့ကိုတန့်စင်တဲ့အရာတွေထည့်ပြီးနှုတ်ရည်နဲ့ကြိတ်ပါအဲ့ဒီနောက်အခုဖော်ပြမယ့်ကာရာတထောင်စီစုပ်ပါအုံသူရိယပရိနက္ခတံသွာဟာအုံစန္နာပရိနက္ခတံသွာဟာဒါကိုတထောင်စီစုပ်ကပါဖြစ်ပါလေမားလို့မရပါဘူးပေါ်သွင်းတဲ့အခါသွင်းမဲ့နေရာမှာရာဇမတ်ကာနေကာပြီးနေရတဲ့အတွက်ပွဲတစ်ပွဲလာအတွက်ပွဲအတွက်နေအတွက်ပွဲပွဲပြင်ဆင်ရပါမယ်နေအတွက်ပွဲကတော့ဖြင်းနီအုံငပြောစေကွန်လက်ဖက်ပါပါစီလာအတွက်ပွဲကတော့အုံငပြောစေကွန်လက်ဖက်ပါပါစီပွဲနှစ်ပွဲလုံးမှာဝင်ငါးချက်ပါဖို့သတိပြုရပါမယ်နေပွဲနဲ့လာအတွက်ပွဲကွာခြားချက်ကတော့တစ်ခုပဲရှိပါတယ်ဖြင်းနီပါဒါကိုသတိပြုရပါမယ်မော်သွင်းရတဲ့အကျိုးကတော့ဖုံးတကူအာနုဘောကြီးတယ်ပြေအပေါင်းပြေပြောက်ပြီးရံဟူသည်မြပပျောက်တယ်အရေးရှိပါကနေ့ကိုလို့ရှိရင်နေမင်းကိုအာယုံပြုအုံသူရိယပေအားနက္ခရံသွားဟာလို့ရွတ်ဆိုလို့ပါညကိုလို့ရှိရင်လာမင်းကိုအာယုံပြုအုံစန္နာပရိနက္ခရံသွားဟာလို့ရွတ်ဆိုပြီးလို့ပါဒုတ်အုပ်တထောင်ဓာလန်တနက်ရိတ်ဝင်ရိတ်ထွက်ကိုပြောင်းကိုခွာအာရုံပြပါတယ်မယုံမရှိပါနဲ့တကယ်လက်တွေ့အစွမ်းထက်တဲ့သွင်းနေပါဆရာအရှင်တို့ကလည်းသာသနာပြုမဲ့တပည့်ကောင်းသာသမီကောင်းမှသွင်းပြပါမော်သွင်းလို့တဲ့ပုဂ္ဂိုလ်တွေနေတယ်ဆရာကောင်းသမားကောင်းထမသွင်းကြပါပညာသင်တပည့်အနေနဲ့စာအုပ်ယူပြီးတော့မှတ်ထားကြပါလို့တင်ဆက်ပေးလိုက်ပါတယ်လောကီပညာရည်တွေမတိမ်ကိုမပြောက်ွယ်စေလို့တဲ့မေတ္တာနဲ့တင်ဆက်ပေးလိုက်ပါတယ်